မင်္ဂလာပါရှင်2023ခုနှစ်နိုဝင်ဘာလ20ရက်နေ့မှာ20ရက်နေ့အတွင်းမြန်မာတက္ကသိုလ်တထောင်300ဆစ်ဆယ်ငါးခုနှစ်တစားမုံလာဇန်9ရက်နေ့မှာ10ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စာပြုရေးမူလဝတ္ထုချင်းနေခမန်းချက်များကိုနေပြီးတော့မူလဝတ္ထုနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လျော်ချင်းနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရုံမှာလီဗီးယား
တင်မှာတင်ထူတန်နိုင်ပါတယ်။မိုးရသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကမ်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစစ်စစ်မှာနေရာကျကျနဲ့မကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ90ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ69ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ40ဒီဂရီဖာရန်ဟိုက်ခန့်၊စကမ်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးအရှေ့ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ58ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကမ်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးဟီယာရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှာ80ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်လူစုတိုင်းစားအခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်စကမ်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာ80ရာခိုင်နှုန်းမှ97ရာခိုင်နှုန်းအတွင်းနဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာ68ရာခိုင်နှုန်းမှ89ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်ပင်ခွေရင်ခွေပြည်နယ်အခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်စကမ်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းနဲ့တောင်ပိုင်းတို့မှာ14မီလီမီတာမှ25မီလီမီတာအတွင်းနဲ့ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာ26မီလီမီတာမှ33မီလီမီတာအတွင်းရှိနိုင်ပါတယ်ညစီလောင်အောင်ရေချင်းနေခံမှန်းချက်များအနေနဲ့ကတော့အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာပြေဝအခြေအနေချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဆွဆွချင်းနေနဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာ6သွေချင်းနေမှာရှိနိုင်ပါတယ်စပြူရင်းမှုလူဝတ္တချင်းနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါသေးရှင်